ကျွန်တော်လာဆလီရနေ့မှာကြာရောက်တဲ့ဆရာတော်ဦးကိတ်တီတာရာတယုတ်ဆောင်ဦးကျော်ဟင်းရဲ့တက်တော်ခုနှစ်ဆယ်ပြည့်မွေးနေ့အလို့အဖြစ်ကိုလူချောအဖွဲ့ဝင်နေနဲ့ဆမ်မူလမ်မူတိုင်းနိုင်ရံမုံဝင်အဖြစ်လူရန်ခဲ့တယ်လို့သိရပါတယ်ဒီလိုလူရန်ရမှာဆန်ငွေကြီးတွေနဲ့ရဟန်းပေါင်ဝင်ပြီးမှရေးသားထားတဲ့အတိတ်တရိစာအုပ်တွေကိုတုံးဆောင်၅လမ်းအထပ်ဘလောက်ကဓမ္မယုံမှာလူရန်ခဲ
ตัวเนี่ยเนี่ยก็มาในรายชื่อจม้าเนี่ยตาเนี่ยนี่รอ Oh, chị này chào nhau chào, khé khé lì lì chị à, chấm ai lù ran này, người à, thật sự thì ra lì tụi nó đông người mà ai tụi này vẫn đào mà, ha ha. Thì ra thì mà tụi này rồi, miêu miêu mà về lù chuột to này rồi, bé mà tụi này cá mao này tụi này, ra thì ăn luôn mà này, tụi mà, à, mà hậu bảo luôn, phong chi ở suy này mà thằng này đâu nào anh này lao xì bì, à, cô thì nó thằng sắc con rồi hòa bỏ, cô hòa nhà bì bỏ nó sao vậy cái này là đã khám mà lù một chuột bảo luôn. မွေးနေ့အလူနယ်ပတ်သက်ပြီးကိုလူချောအဖွဲ့ဥက္ကဋ္ဌဦးအောင်ခိုင်တဲ့ကိုလူဂျန်အဖွဲ့ဝင်ဦးမျိုးကြီးကအခုလိုပြောပါရယ်ဒီကတဲ့ဝါမုံနေရပေါ့နော်ဝါဆိုတင်ကန်းနဲ့ပထမဦးဆုံးကြီးလောက်တယ်ဒါကိုဖုံးဖုံးကနေပြီးတော့နိုင်ငံရဲ့ချားကနေပြီးတော့ဒီ လူချမ်းတိဥဆောင်တွေပေါ့အဲ့လူချမ်းတိဥဆောင်တွေလည်းတိကြားထောက်ပံ့နေတယ်ဆိုပြီးတော့မှအဥကျော်ဟိန်ဘွားကဘုနာပြောသူတွေပဲဖုံဖုံရဲ့90ပြည့်မှာသူစန္ဒအလျောက်ဦးအောင်ခိုင်တို့ကကူညီပြီးတော့ဒီမှာရှိတဲ့ကိုလူကျော်အဖွဲ့ဝင်တွေရောနောက်တက်ကြီးလူချမ်းတိဥဆောင်တွေဖြစ်တဲ့ဦးထေဝင်တို့ဦးစံတင်တို့ဦးဝင်းမြင့်တို့ကိုစိန်တန်းကိုမြမောင်တို့ဒီသူနဲ့ဟိုးတုံးနဲ့ရှေးပွေတနေတွေကတွေ
ဟိုတော့เนี่ยဒါသူတို့လက်ရေးပဲစာရေးထဲမှာဘိုင်ဘိုင်နေပိတ်ပြီးတော့ညာဟိုနေလူတန်းပေးပါဆိုပြီးတော့ဒါဒီလူဖြစ်သွားတာပါရှင်တော့ကနေနာယူသွားပြီမဲ့တန်တရာဘုံနဲ့ရောက်နေပြီဒါရုပ်ရှင်လောကမှာကြံခဲ့တဲ့ရုပ်ဘောကံပဲဟဲ့လားဘာပဲပြောပေါ်ကာရကရဲမှာစုဘောစုဘတွေပေါ့တကယ်ချင်းပေါင်းတင်တွေဟိုမှတ်တရနေ 32 စီအရောဦးကိတိတာရာတယုတ်ဆောင်ဦးကျော်ဟင်းဟာတာသနာဘောင်ကိုဝင်ရောက်ခဲ့တာဝါကိုးဝါရပြီဖြစ်ကဩစတြေးလျနိုင်ငံကန်ဘာရာမြို့မှာသတင်းသုံးလျက်ရှိပြီးလက်ရှိမှာကျန်းမာရေးကောင်းမွန်လျက်ရှိတယ်လို့သိရပါတယ်။